ဒီ geometry ပုံစံကို Microsoft Word ပေါ်မှာ diagram ဘယ်လိုဆွဲမလဲတိတိကျကျဘယ်လိုဆွဲမလဲဆိုတာကိုဆရာကြီးမြို့ညုံက post ပုံနေနဲ့ရှင်းပြခဲ့ပြီးပါတယ် Microsoft Word ပေါ်မှာ diagram တွေကိုတိတိကျကျဆွဲလို့ရပါတယ်ဒါပေမဲ့ခက်ဆွဲရပါတယ်အချိန်လည်းပေးရပါတယ်စိတ်လည်းရှည်ရပါတယ်အဲတော့တိတိကျကျဆွဲလို့လည်းရတယ်မြင်ဆန်ဆန်လည်းဆွဲလို့ရတာကတော့ GeoGebra ကိုသုံးပြီးတော့ဆွဲလို့ရပါတယ်အခု GeoGebra ကိုသုံးပြီးတော့ဒီ diagram လေးဘယ်လိုဆွဲမလဲဆိုတာကိုကျွန်တော်ပြန်ရှင်းပြမှာဖြစ်ပါတယ်အဲ့တော့ပုံစံမှာ two incongruent circles P and Q intersect at A and D P ဘိုးရှိတဲ့စဝိုင်းနဲ့ Q ဘိုးရှိတဲ့စဝိုင်းနှစ်ခုဟာ E နဲ့ D မှာဖြတ်ကြတယ် A line BDC is drawn to cut the circle P at B and circle Q at C. D ကိုဖြတ်ပြီးတော့ line တစ်ကြောင်း BDC ဆိုဆွဲတဲ့အခါမှာ circle P ကိုဖြတ်သွားတဲ့အခါ B လို့ခေါ်မယ် circle Q ကိုဖြတ်သွားတဲ့အခါမှာ C လို့ခေါ်မယ် such that angle BAC equal to 90 degree. အဲ့ဒီလိုဆွဲလိုက်တဲ့အခါမှာ angle BAC ဟာ90 degree ဖြစ်တဲ့အနေအထားရှိရမယ် Prove that APDQ is cyclic. APDQ ကိုဆက်ထားတဲ့စတုကံဟာ cyclic ဖြစ်ကြောင်းသက်သေပြရမယ်။စဝိုင်းတွင်ခြားစတုကံဖြစ်ကြောင်းသက်သေပြရမယ်။သက်သေပြတဲ့ဆင်ကတော့ကျောင်းသားစလို့မပြောတော့ပါဘူး။အဲ့တော့ဒီမှာအရေးကြီးတာက angle A ကို90 degree ဖြစ်အောင်ဘယ်လိုဆွဲမလဲဆိုတာကိုSo computer ပေါ်မှာဘယ်လိုဆွဲမလဲဆိုတာကိုကျွန်တော် GeoGebra နဲ့ဆွဲပြမယ်။ဒီမုံမှာတော့ဒါဟာ90ဖြစ်တယ်ဆိုပြီးအလွယ်ပဲဆွဲပြလိုက်ပြီမယ်။စာစီတဲ့အခါမှာပုံနှိပ်ထုတ်ဝေတဲ့အခါမှာတော့ဒီတောက်ဟာ90ဖြစ်တယ်ဆိုတာကိုတိတိကျကျဆွဲပြနိုင်ရင်ပိုကောင်းပါတယ်။ပုံနှိပ်ထုတ်ဝေတဲ့စာအုပ်တွေမှာ90မဖြစ်ပဲ90 mm ပြထားတဲ့အခါမှာအမြင်ဟာတစ်မျိုးဖြစ်စေပါတယ်။ဒါကြောင့်ဒါလေးကို90 degree တိတိကျကျပြောင်းဆွဲပြနိုင်ရင်ပိုကောင်းပါတယ်။သူ့ကို90 degree ပြောင်းဘယ်လိုဆွဲပြမလဲဆိုတာကိုအခု GeoGebra ကိုသုံးပြီးဆွဲပြမှာဖြစ်ပါတယ်။ပုံကနေပြန်ရှင်းပြမယ်ဆိုရင်တရိကန် BAC ဟာ90 degree တရိကန် BAC ကိုအရင်ဆွဲလိုက်ပါမယ်။ထောက် E ကို90ဖြစ်အောင်ဆွဲလိုက်မယ်။ဒါကို GeoGebra မှာကျွန်တော်ဆွဲပြမယ်။ GeoGebra ကိုဖွင့်လိုက်ပါမယ်။နော်အခု line 2ကိုသုံးပါမယ် line 2မှာ line မှတ်နှစ်မှတ်ကိုဖြတ်ပြီးဆွဲတဲ့ line 2ရှိတယ်လိုချင်တဲ့လောက်ပဲယူပြီးဆွဲတဲ့ line segment 2ကိုရှိတယ်သတ်မှတ်ထားတဲ့တီတီကြကြအလျားကိုသုံးပြီးဆွဲမယ် segment with given length ဆိုတဲ့2ရှိတယ် ray ဆိုတာကတော့စာမှတ်တစ်ခုကနေအဆုံးမရှိဆွဲလို့ရတဲ့ ray ရှိတယ် polyline vector from point ဒါတွေကတော့တခြား tools တွေဒါတွေလည်းသုံးလို့ရပါတယ်အခုတော့ line tools အရွယ်စမ်းသတ်မှတ်ထားခြင်းမရှိတဲ့အတွက် segment tool တခုဆွဲလိုက်ပါမယ် segment tool ဆိုတာ point 2 point ကိုတိတိကျကျဆက်ပေးမှာဖြစ်တယ် segment tool ကိုကျွန်တော်ယူလိုက်ပါတယ်အမှတ်တစ်ခုအခုတော့ဒီမှာ coordinate ပေါ်မှာ origin ကနေပြီးတော့အမှတ်တစ်ခုယူလိုက်တယ်အဲဒီနေရာမှာနော်အမှတ်တစ်ခုယူလိုက်ပါတယ်အဲတော့ယူလိုက်တဲ့အခါမှာအဲတော့ပုံရဆိုရင်သူက B ဖြစ်ရမယ်သူက A ဖြစ်ရမယ်အဲတော့သူ့ရဲ့ label တွေကိုကျွန်တော်ချိန်လိုက်ပါမယ် properties မှာသူ့ကို A လို့ပြောင်းလိုက်ပါမယ်သူ့ကိုထင်းထင်းရှားရှားဖြစ်အောင်သူ့ရဲ့ size ကိုလည်းပြောင်းလိုက်ပါမယ်အဲသူ့ရဲ့ size ကိုပြောင်းဖို့အတွက်သူ့ရဲ့ tools တွေကိုကုတ်လေးရှိပါတယ်ဒီကုတ်လေးကိုတင်ထားတာလေးရှိပါတယ်ဒီကုတ်လေးယူပြီးတော့ကုတ်ပြီးတော့ဖြည့်လိုက်ပါမယ်ကုတ်လေးကို copy ယူလိုက်ပါမယ်ဒီ caption မှာဒီကုတ်လေးကိုထည့်လိုက်ပါမယ်အဲ့ဒီကုတ်ကို Google မှာရှာယူလို့ရပါတယ် GeoGebra ရဲ့ label ကုတ်ကိုရိုက်ထည့်လိုက်ရပါတယ်သူက B ဖြစ်ရမယ်
ပြောင်းလိုက်တဲ့အခါမှာ size လေးပြောင်းသွားတယ် size ပြောင်းသွားပါတယ်အဲ့ဒီ sorry သူက A ဖြစ်ရပါမယ်ဒါကြောင့်ပြန်ပြောင်းမှာမဟုတ်ဘူးသူက A ဖြစ်ရပါမယ်သူရဲ့ color ကိုအနက်ရောင်နဲ့ default ထားလိုက်ပါမယ် point style မှာလည်းပဲသူ point size က5ဖြစ်နေပြီကြည့်ပါလေ3ထားလိုက်ပါမယ်အဲ့ဒါအေးပြသွားပါပြီထိုနည်းတူစွာပဲဒီ point ကိုလည်း size ကို3ထားလိုက်မယ် color ကတော့အနက်ဖြစ်ပြီးသားပြောင်းစရာမလိုတော့ဘူး label က B size ချိန်လိုက်ပါမယ်ဒါဆိုရင်ဒါက A ဖြစ်သွားပါဒါက B ဖြစ်ရမှာပါပြင်လိုက်ပါမယ်သူက B ခုနသူက B ဖြစ်ရမှာပါ B လို့ပြင်လိုက်ပါလေသူကခုနသူ့ကို A လို့ချိန်လိုက်တဲ့အတွက်ကြောင့်သူက A2 ပြောင်းသွားတယ်ဒါကြောင့်သူ့ကို A လို့ပြင်ပါမယ် APA B နဲ့ A ကိုသူကတော့ default F ဆိုပြီးတော့ line နာမည်ပေးထားပါတယ် line ရဲ့အလျားကိုလည်းသူကတခါတည်းဖော်ပြပေးထားပြီးသားပါအဲ့ဒီ label ကိုမလိုချင်တဲ့အတွက် label ကို show label ဆိုတာလေးကိုနှိပ်လိုက်ရင် label ပြောက်သွားပါ BAC ဆိုတဲ့အမှတ်တမဲ့ကိုဆွဲတဲ့အခါမှာ BAC ဟာ90 degree ဖြစ်ရမယ်ဒါကြောင့် angle 2ကိုသုံးမယ် angle 2မှာလိုချင်တဲ့ down ပမာဏအတိုင်းဆွဲဖို့အတွက် angle with given size ဆိုတဲ့ 2ကိုသုံးလိုက်မယ် angle 2ကိုသုံးဖို့အတွက် down စွန်းမှတ်တစ်ခု down ဖြစ်မယ် vertex နဲ့ down စွန်းမှတ်တစ်ခုရွေးရမယ် vertex ကိုရွေးရပါမယ် B ကိုအရင်ရွေးလိုက်တယ် vertex ကိုရွေးလိုက်တယ်ဘယ်လောက်ထားမလဲလို့မေးတယ်90ထားမယ်လို့သတ်မှတ်လိုက်တယ် okay ပြင်လိုက်တယ်အဲ့တော့ BA ဒီနေရာမှာ slants တူနဲ့တူ slants ဆက်လိုက်တာ90 degree ရှိတဲ့ downlet တင်တစ်ခုရမယ်အဲ့တော့နော်ခုန segment 2နဲ့လှမ်းပြီးတော့ဆက်လိုက်ပါမယ် segment 2နဲ့ဆက်လိုက်တယ်အဲ့တော့ဒီတောင်ဒီ alpha လို့သူကနာမည်ပေးထားတယ်90လို့ပေးထားတယ်ဒီ label မလိုချင်တဲ့အတွက် label ကိုဖြောက်တာ sorry alpha ဆိုတဲ့ label ကိုမလိုချင်တဲ့အတွက် alpha ဆိုတဲ့ label ကိုဖြောက်လိုက်ပါမယ်အဲ့တော့အခုလိုချင်နေတဲ့ trigon ဒီ BAC ဒီ horizontal line နေနဲ့ပဲလိုချင်တာဖြစ်လို့ horizontal line နေနဲ့ C ဆိုတဲ့နေရာကိုသတ်မှတ်လိုက်မယ်အဲ့တော့ C ဆိုတဲ့နေရာဒီ x axis နဲ့ဒီ line နဲ့ဖြတ်သွားတဲ့နေရာလေးကိုသတ်မှတ်မှာဖြစ်တဲ့အတွက်ဒီနေရာလေးကိုရွေးချယ်လိုက်တဲ့ C သူ့ရဲ့ properties မှာလည်းခုနလိုပဲ size ပြောင်းလိုက်ပါမယ်အဲဆိုရင် C ရဲ့ရွေးပြတော့အဲ့တော့ segment 2ကိုသုံးပြီးတော့ B နဲ့ C ကိုဆက်လိုက်ပါမယ်အဲဆိုရင် BAC triangle ဟာ90 degree ဖြစ်သွားပါပြီအဲ့တော့ခုနတော့ဒီ B ဆိုတဲ့ B prime ဆိုတဲ့ဒီ point ဟာပုံနဲ့အတွက်မလိုပါဘူးဒါကြောင့်သူ့ကိုဖြောက်လိုက်ပါမယ်ဖြောက်ဖို့အတွက် show object ကိုပြင်လိုက်မယ်အဲ့ဒီလိုပဲဒီ AC line ကလည်းဒီထိမလိုချင်တဲ့အတွက်ဒီ line တစ်ကြောင်းလုံးကိုဖြောက်လိုက်မယ် show object ဖြောက်လိုက်ပြီးတော့ A နဲ့ C ကို segment တစ်ခုအသက်ဆွဲလိုက်ပါမယ်BC segment ကိုသူက H လို့နာမည်ပေးထားပါတယ်ဒီမှာ H ဆိုတဲ့နာမည်ရှိတယ်အဲ့ဒီ H လည်းမလိုချင်တဲ့အတွက် label ဖြောက်လိုက်ပါမယ်ဒါကြောင့် BAC triangle ဟာ down and trigon တစ်ခုဖြစ်သွားပြီ BAC triangle ကိုဖြတ်ပြီးတော့ side နှစ်ခုဆွဲရမယ် side နှစ်ခုလုံးက A ကိုဖြတ်ရမယ် A နဲ့တစ်ခုက A ကိုဖြတ်ရမယ် B ကိုဖြတ်ရမယ်နောက်တစ်ခုက A ကိုဖြတ်ရမယ် C ကိုဖြတ်ရမယ်နောက်သူတို့နှစ်ခုဟာဘုံမှတ်တစ်ခုမှာတူရမယ်ဒါကြောင့်အဲ့ဖြတ်မဲ့အနောက်တစ်မှတ်က BC ပေါ်မှာရှိပါမယ်ခုနမြင်ကြတဲ့အတိုင်း BC ပေါ်မှာ D ဆိုတဲ့အမှတ်ရှိပါမယ်ဒါကြောင့် BC ပေါ်မှာအမှတ်တစ်ခုယူလိုက်ပါမယ်အဲ့တော့ BC ပေါ်မှာအမှတ်တစ်ခု D ဆိုတဲ့အမှတ်ယူလိုက်ပါတယ်အဲ့သူရဲ့ properties ကိုလည်းပဲခုနလိုပဲ size ကိုပြောင်းလိုက်ပါမယ်size ကိုပြောင်းပြီးတစ်ခါ color
le ne yang pyo lai me point size ko le ti 3 lo be tha lai ba me point size ko le 3 lo tha lai now we do not lo chin the circle 2 ခုဟာပထမ circle တစ်ခုက A D B ဖြစ်ပြီးတော့နောက် circle တစ်ခုက A D C ဖြစ်အဲ့ဒီအမှတ်တွေကိုဖြတ်ပြီး circle ဘယ်လိုဆွဲမလဲဆိုရင် circle 2ကိုသုံးပါမယ် circle 2ကိုကြည့်လိုက်ရင် circle မှာဆွဲလို့ရတဲ့ 2 တွေအများကြီးရှိပါတယ်အဲ့တော့အခုတော့အမှတ်3မှတ်ကိုဖြတ်ဆွဲတဲ့ circle 2ရှိပါတယ် circle through 3 points ဆိုတဲ့2ကိုသုံးမယ် A D B circles အဲ့ဒီ circle ကိုတော့ C လို့သတ်မှတ်ထားလိုက်တယ်အဲ့ဒီ C ကိုဒီလိုဖြောက်ထားလိုက်မယ်နောက်တစ်ခုကတော့ A D C သူက D လို့သတ်မှတ်ပေးသွားတယ် D လို့သတ်မှတ်ပေးသွားတယ်အဲ့ဒီ circle G ကိုလည်းပဲ label ဖြောက်လိုက်မယ် label ဖြောက်လိုက်မယ်ဆိုရင်ကျွန်တော်လိုချင်နေတဲ့ပုံစံရသွားပါပြီအဲ့တော့လိုချင်တဲ့ပုံစံလေးတွေရဖို့အတွက်နေရာလေးတွေအပြောင်းအလဲနည်းနည်းလုပ်လိုက်ပါပုံလေးကိုထည့်တဲ့အခါနောက်ကဒီ exist ဒီ grid line တွေဟာမထည့်ချင်ပါဘူးဒါကြောင့်ဒီ exist ဒီ grid line တွေကိုဖြောင်းလိုက်မယ် right click နှိပ်ပြီးတော့ exist ဆိုတာတစ်ချက်နှိပ်ရင် exist တွေပြောက်ပါမယ် grid ဆိုတာကိုတစ်ချက်နှိပ်ရင် grid ဆိုတာပြောက်ပါမယ် grid ဆိုတာတစ်ချက်ပြန်နှိပ်ရင် grid တွေပြန်ပေါ်ပါမယ် exist ဆိုတာတစ်ချက်ပြန်နှိပ်ရင် exist တွေပြန်ပေါ်ပါမယ်ပြန်ဖြောင်းလိုက်ပါမယ် exist တွေ grid တွေဖြောင်းလိုက်ရင်ပုံရပါမယ်ဒါပေမဲ့ပုံမှာထင်းထင်းရှားရှားမရှိဘူးဒီဖြတ်သွားတဲ့နေရာတွေထင်းထင်းရှားရှားမရှိဘူးလို့ထင်ရင်အဲ့ဒီပုံကိုလိုအပ်တယ်လို့ပုံမူလိုအပ်တယ်လို့အပြောင်းလဲလုပ်ယူလို့ရပါတယ် GeoGebra ရဲ့အတ္တချက်ကတော့ဒါပါပဲပုံရဲ့အရွယ်အစားပုံရဲ့အနေအထားကိုကိုလိုချင်တယ်လို့ကိုလိုချင်တဲ့ပုံစံဆွဲပြီးကမှလိုချင်တယ်လို့ပြောင်းယူလိုက်မယ်ဆိုရင်အခုလိုမျိုးကိုလိုချင်တဲ့အနေအထားကိုရမှဖြစ်ပါတယ်အဲ့တော့ပေးခြင်းနဲ့ဆိုတော့ screw bar ကိုဆွဲပြီးတော့အပေးကြည့်လို့ရပါတယ်အဲ့တော့ဒီနေထားစဉ်ကြည့်ရတာပို့ပြီးတော့ရှင်းရှင်းလင်းလင်းရှိနေတယ်ပုံရဲ့လိုအပ်ချက်ရ circle ရဲ့ဘခုတွေလိုပါတယ် GeoGebra မှာ circle ရဲ့ဘခုတွေရန်ထည့်စရာမလိုပါဘူး circle ရဲ့ဘခုအတွက်သက်ဆိုင်ရာ circle တွေဘခုတွေကို circle equation မှာကြည့်လို့ရပါတယ်ဒါဟာ circle equation ဖြစ်ပါတယ် circle equation မှာပထမ circle ရဲ့ဘခုက 2.36 နဲ့ 3.99 လို့ဖြစ်ပါတယ်ဒါကြောင့် input ကနေပြီးတော့အမှတ်ကိုရိုက်ထည့်လိုက်ပါမယ် 2.36 3.99 ရိုက်ထည့်လိုက်တဲ့အခါမှာ circle ရဲ့ဘခုဖြစ်ပါတယ်ပထမ circle ဟာ circle P လို့သတ်မှတ်ခဲ့တဲ့အတွက်ကြောင့်သူရဲ့ point size ကိုလည်း3လို့ထားပါမယ် color ကတော့ဒီတိုင်းပဲထားလိုက်ပါမယ် label ကသူက circle P ဖြစ်ပါတယ်သူရဲ့ size ကိုလည်းပဲငါလိုပဲပြောင်းလိုက်ပါမယ်ဒါဆိုရင် circle P ဖြစ်သွားပါပြီဒီမှာ label I ပြနေတဲ့အတွက် label လေးကိုဖြုတ်လိုက်ပါမယ်နောက် circle အတွက်က circle Q ဖြစ်ပါတယ်ဒီ circle အတွက် center ဒီ 7.1.35 ဒါပေမဲ့ဒီကနေနောက်ဒီလိုနာမည်တက်ပြီးသွားရင်တော့ဒီပုံပြန်ရွှေ့လို့မရပါဘူးပုံပြန်ရွှေ့ရင်ဒီဘခုတွေမမှန်တော့ပါဘူးပြန်ပြောင်းပေးရပါတယ်အဲ့တော့ 7.1.35 ဆိုတဲ့ point ထည့်လိုက်ပါမယ် 7.1.35 အဲ့ဒါလည်းခါမှာသူရဲ့ default name ကို E လို့ပေးပါတယ်နာမည်ကြောင်းပါမယ်သူကို circle Q လို့ပေးတဲ့အတွက် circle Q သူရဲ့ size ကိုလည်းပြင်လိုက်ပါမယ် size လိုက်ပါတယ်သူရဲ့ point size ကကြီးနေတဲ့အတွက် point size ထားဖို့မှာ point size ကို3လို့ထားလိုက်ပါမယ် point size 3လို့ထားလိုက်ရင်တော့လိုချင်တဲ့ circle နဲ့ပုံတိတိကျကျရပါတယ်ဒါပေမဲ့သူ့ကို GeoGebra ရဲ့ အနေနဲ့တခုတော့သူ့ကို image နဲ့ save လို့မရပါဘူးသူ့ image နဲ့ save လို့မရတဲ့အတွက်ကျွန်တော်ကတော့သူ့ကို screenshot ဖြတ်သုံးလိုက်ပါမယ် screenshot ဖြတ်လို့ရတဲ့နည်းလမ်းတွေအများကြီးရှိပါတယ်ကျွန်တော်တော့ screenshot ဖြတ်သုံးတဲ့ tool လေး fast term capture ဆိုတဲ့ tool လေးကိုသုံးပါတယ်ဒီ tool လေးကိုယူပြီးတော့ screenshot ဖြတ်လိုက်မယ်လိုအပ်တဲ့လောက်ကို screenshot ယူပြီးဖြတ်ချလိုက်ပါမယ်screenshot ဖြတ်ချလိုက်ပါတယ်
ဒါဆိုရင် screenshot ပြလိုက်တဲ့အခါမှာဒါဟာ image ဖြစ်သွားပါပြီအဲ့ဒီ image ကို copy ယူလိုက်ပါမယ် copy ယူပြီးတော့နောက်တော့ word မှာပဲကျွန်တော်ပြင်ပြီးတော့ paste လုပ်လိုက်မယ်ဆိုရင်ဒီချင်တဲ့နေရာမှာဒီပုံကြားလို့ရပါတယ်အဲ့တော့မူလပုံကိုပြင်ဖြစ်လိုက်ပြီးတော့နောက်ပုံဖြစ်ပြီးတော့ခုနက screenshot ယူထားတဲ့ပုံကို paste လုပ်လိုက်ပါတယ် paste လုပ်ပြီးတော့သူ့ရဲ့ size ကိုလိုအပ်တယ်လို့ပြောင်းလိုက်မယ် what က default အနေနဲ့သူဟာ default အနေနဲ့သူဟာ left intention နဲ့သူကသွားမှဖြစ်တယ်လိုချင်တယ်လို့ရွှေ့ယူဖို့ wrap text ဆိုတဲ့နေရာမှာ type ကိုရွေးရပါမယ် type ကိုရွေးပြီးသွားရင်လိုအပ်တယ်လို့ရွှေ့လို့ရပြီမဟုတ်ရင်တော့ရွှေ့လို့မရပါဘူးအဲ type ကိုရွေးပြီးတော့ရွှေ့လိုက်ပါတယ်အဲဒီခါမှာအခုလိုချင်တဲ့ပုံရပါပြီဒီလောက်ဆိုရင် GeoGebra ကိုတုံးပြီးဘယ်လိုဆွဲမလဲဆိုတာရလောက်ပြီလို့ထင်ပါတယ်